ကိုနေတဲ့ချောင်းဆိုးခြင်းနဲ့ခြစ်ပိတ်များလို့တတ်တာပြောက်ခြင်းစီပါသည်ချောင်းဆိုးခြင်းစဉ်ပြုံးပြောွှင်ကိုနေတဲ့တန်ဂိုရီယာနိုင်ငံမှာအော်တိုဘာလာ၁၀ရက်ကပြုလုပ်ခဲ့တဲ့အရှရှားဆောင်ဖက်စတီဗယ်2020ပွဲမှာကပြဖြောပြခဲ့မှုနဲ့ပတ်သက်ပြီး project ရဲ့အဖွဲ့အနေနဲ့ဝေဖန်ခံရမှုတွေရှိနေတဲ့အပြင်အရေးယူဖို့တောင်းဆိုတဲ့ဆန္ဒပြမှုတွေလည်းဂျုံနေရပါတယ် project ရဲ့အဖွဲ့ရဲ့ video file နဲ့ပတ်သက်ပြီးအကယဝစီတနာဖြစ်မဖြစ်အပေါ်လေးလာသုံးသပ်ချက်ဆယ်ချက်ပါတယ်ထုတ်ပြန်ချက်တစောင်းကို သဒ္နာရင်နေချင်းချင်းမှုဝင်ကြီးဌာနကအော်တိုဘတ်15ရက်ကထုတ်ပြန်ခဲ့ပါတဲ့အဲ့ဒီထုတ်ပြန်ချက်ထဲမှာတော့ project ကြီးအဖွဲဝင်ဖြော့ပြည့်သူတွေဟာရဟဆဲနှစ်ကျင့်ပြုတ်တဲ့အချင်းကရွှေတိဂုံစေတီတော်ရဲ့ပုံရိပ်မပါဝင်ကြောင်းနဲ့ဖြော့ပြည့်ပြီးတဲ့အချင်းမှာတိရှိရတဲ့အတွက်မတိရှိတာကိုပြုမိမှားတာကြောင့်တိခန့်ခွန်းလွတ်ပေးဖို့နှစ်ကျင့်တိုင်တိုင်အနှူးညွတ်တောင်းပန်ကြောင်းဖော်ပြထားပါတယ် project ကြီးအဖွဲအနေနဲ့အဲ့ဒီလိုတောင်းမှန်တာကြောင့် စည်ရောပုံရိပ်ကိုနင်းခြေလိုတဲ့စေတနာဆိုးအကုဒိုလ်စေနာမရှိချောင်ထိရှာတယ်လို့သဒ္ဒနာရေးနိုင်ခြင်းမှုဝင်ကြီးဌာနရဲ့လ ీల သုံးသက်ချက်မှာဖော်ပြထားပါတယ်။ဒါပေမဲ့လည်းသဒ္ဒနာရေးဝင်ကြီးဌာနရဲ့သုံးသက်ချက်ဟာလွဲမတဲ့သုံးသက်ချက်ဖြစ်တယ်လို့အမျိုးသားရေးရှီနေဦးဝေးပိုင်းကပြောပါတယ်။ညီမတိချက်"သူတို့ကဒီဇာဝေဟီမကကေမှာသူတို့ရဲ့အကောင့်အแทမှာကကိုကနော်အကောင့်အแทမှာကရေးသားချက်ကျွန်တော်တို့ရဲ့ဒီအန်ဖစ်မှာကျွန်တော်တို့ရဲ့ အဲဘလို့ပါဖို့လေးပြင်ပြမယ်ဆိုတာကိုကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေအနေကဒီနဲ့လိုတော့ပါတယ်လို့ပြောထားတယ်။ဒါဆိုရင်ကျွန်တော်ပါလာမယ်ဆိုတာတိသွားရတဲ့အတွက်တမင်ဆိုတာတမင်ဆိုတာပြတော့အခြေအနေကညနေနဲ့ပုံကြီးပဲခြေလို့အောက်ချက်ကင်းထားတာပဲဒါတမင်ပါခင်ဗျာ။ဒါအပြင်မြန်မာနိုင်ငံရှိအချို့ဇေဒီတော်တွေမှာညနေပိုင်းအချိန်ဖူးမြော်လာကြတဲ့ဖះဖူးအားလုံးဟာအနောက်အယက်ကနေအောင်ထိုးတာကြောင့်အရှိအယက်မှာဖြစ်ပေါ်နေတဲ့ဇေဒီတော်ပုံရိပ်မှာနိမ့်လျှော့ကျရတာဖြစ်တာကြောင့် ဘယ်သူမှအကူတူစိမ့်မှဖြစ်ကြပဲဇီရတော်ကြီးကိုကြီးညိုတတာဖြစ်ပူဇော်ရှိခိုးကြကြောင်းနဲ့တဒနာရင်းနေခြင်းမှုဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာပေါ်ပြထားတဲ့ပသက်ပြီးအဲ့ဒီပေါ်ပြခင်မှုဟာပုံရိပ်မဟုတ်ပဲတမင်ဖန်တီးထားတာဖြစ်တယ်လို့အငွေပိုင်းကဆိုပါတယ်ဇီရတော်ကြီးတော်မြတ်ကြီးရဲ့ပုံကိုတမင်ဖန်တီးတဲ့ပုံထရန်ဖြစ်နေတယ်ပုံထရန်ကိုဖန်တီးတဲ့အခါမှာဖန်တီးဖို့ဖန်တီးကနီလာမျိုးမျိုးရှိတယ်ပကြည်ဆွဲပြီးပေါ်လိုက်ပုံမျိုးရှိတယ်နောက်ကမီးစလိုက်တည်တဲ့ပကြည်ဒါရိုက်ပေါ့ရုပ်ရှင်လို ရ ෝජ င်လို့တရိုက်ရိုက်ပြီးဖန်တီးတာရှိတယ်။ဒါကြောင့်မလို့ဒါစီပုံရိပ်ပုံစံမဟုတ်တော့ပဲနဲ့တမင်ဖန်တီးထားတဲ့ရှင်ဂုံစီတော်မြတ်ကြီးဖြစ်တယ်ဆိုတာကိုညီနဲ့ဥတိုင်းကသိရှိပါတယ်။ဒါကြောင့်မလို့တန်တိုင်းဥတိုင်းကသုံးသက်တဲ့ရှင်ဂုံကျတဲ့ပုံရိပ်ဆိုတာတကယ်အစ်မန်ပုံရိပ်ဟုတ်ပဲနဲ့ဖန်တီးထားတဲ့ရှင်ဂုံစီရဲ့ဇေဒီပဲဇေဒီပုံဖြစ်တယ်ဆိုတာကိုဒါကိုတော့တင်ပြလိုပါတယ်။ project ကြီးအဖွဲရဲ့ Asia Song Festival 2020ပွဲမှာကပြဖြောဖြည့်ခဲ့မှုနဲ့ပသက်ပြီးတော့အော်တိုဘတ်3ရက်နေ့ညကရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကိုပြန်လဲရောက်ရှိလာတဲ့ project ကြီးအဖွဲကိုအမျိုးသားရေးလှုပ်ရှားသူအင်အား100ဝန်းကျင်ခန့်ကရန်ကုန်လေဆိပ်ရှိမှာဆောင်ဆိုင်ပြီးဆန္ဒဖော်ထုတ်ခဲ့တာအပြင်အော်တိုဘတ်6ရက်နေ့မှာလည်းခမာရွတ်မြွတ်နယ်မှာရှိတဲ့တက်တိုရှိကလမ်းမှာအမျိုးသားရေးလှုပ်ရှားသူနှစ်ဦးကဆန္ဒထုတ်ပေါ်ပြီးတချို့ကဝ ễn ရံမှုပြုလုပ်ခဲ့ပါတယ်။လက်ရှိမှာရန်ကုန်လေဆိပ်ရှိမှာဆန္ဒထုတ်ပေါ်မှုကြောင့် မျ space, so ိ level, ုးခ like ျစ်မြန်မာရဟန်းတော်များတမကကတန်ခါတော်ဥပညာဝန်တာအပါဝင်ခုနှစ်ဥကိုတော့ညီစုစီပုံမှဆကူနေမိင်္ဂလာတို့မျိုးမရဲစကံမှာအမှုဖွဲ့ခန့်ထားရတယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီး project ကြီးဘက်ကိုဆက်သွဲမင်းမြန်ခဲ့ပေးမယ်လဲဆက်သွဲလို့မရခဲ့ပါဘူးလက်ရှိမှာ Asia Sound Festival 2020ပွဲစီစဉ်သူတွေအနေနဲ့လည်းပထမတင်ထားတဲ့ video file ကိုဖြုတ်ချခဲ့ပြီး file အသစ်ကိုပြန်လည်ပြင်ဆင်တာတင်ပေးခဲ့ပါတယ် တက္ကသိုလ်ရဲ့အတိုင်းအမြံပို့ကိုဒေါ်အောင်ဆန်းစုကြည်ဟာအာဆီယံကိုရီးယားထိပ်သီးဆွေးနွေးပွဲနဲ့ဆက်စပ်တဲ့အစည်းအဝေးတစ်ခုမှာ project ကြီးကိုတောင်ကိုရီးယားမှာလက်ကျင့်သင်ကြားပေးဖို့တောင်ကိုရီးယားသမ္မတမွန်ဂျီအင်းကိုတောင်းဆိုခဲ့ပြီးတောင်ကိုရီးယားသမ္မတမွန်ဂျီအင်းက project ကြီးအဖွဲ့ကိုပြုစုပြောင်းပေးတာဟာနိုင်ငံအကြမ်းရင်းကျေးမှုဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေမှာအကောင့်လာတဲ့သင်ကိတာတစ်ခုဖြစ်လာမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဒီမှာကတော့လေ့လာရနာပူပါ။